မင်္ဂလာပါရှင်ဆင်းနှစ်ရာသီဖွားဟောကိန်းနဲ့ဆင်းနှစ်ရာသီလက်အကြောင်းကိုလူအများစုအနေနဲ့ကွဲကွဲပြားပြားမသိကြတာကြောင့်ကိုကဘေးရာသီဖွားဖြစ်တဲ့ဆိုတာကိုပဲအများစုကမှတ်ထားလေးရှိတဲ့ကြပါတယ်တကယ်တော့ကိုကဘာလက်ဖြစ်တဲ့ဆိုတာကိုတော့အများစုကသိမသိတာများကြပါတယ်ဥပမာအားဖြင့်မိတ္တလက်မေထုံလက်ဆိုတာမျိုးကိုပြောတာပါဒါကြောင့်မို့ ဒီနေ့စနေနေ့ခုရဲ့မတူကွဲပြားပုံကိုဆရာဦးတန်းထွန်းဦးကရှင်းပြပေးမှာဖြစ်ပါရယ်ရှင်။အနောက်တိုင်းပညာရှင်တွေသုံးတဲ့တာယနာရာသီကွင်းဆိုတဲ့ Tropical Zodiac ဆိုတာကနေသွားလမ်းကြောင်းနဲ့ကမ္ဘာအီကွေတာလမ်းကြောင်းတွေစုံတဲ့ point လေးကိုစမ်မက်လို့ခေါ်တာပေါ့နော်။အဒီနေသွားလမ်းကြောင်းနဲ့အဒီကကမ္ဘာအီကွေတာလေးစုံတဲ့ဒီ point လေးကိုခေါ်တာပေါ့နော်။အဒီ point လေးကိုသူတို့ကအာ first point of အရီဆိုရဲမိသားရာသီ first point လို့လဲခေါ်ရပါတော့။အဲ့ဒါကတော့နှစ်စဉ်မလ 20 နဲ့ 20 တည်းဝန်းကျင်မှာဖြစ်ပေါ်လေးရှိရဲအဲ့နေရာလေးကိုမိသားလို့လဲခေါ်ရပါတော့။အဲ့ဒီမှာဆိုလို့ရှင်ရန်လား 2016 ကနေပြီးတော့2025ဒီဆိုလို့ရှင်ဒါမလ တွေမှာမလ 20 ရက်ဝန်းကျင်မှာဒီနေသွားလမ်းကြောင်းနဲ့အီကွေတာနဲ့စုံတဲ့ point လေးဖြစ်ပေါ်တယ်လို့ တွေ့ချက်ထားတာပေါ့နော်အဲ့ဒီလိုမျိုးတာယနာယာဒီကွင်အရာနေရောက်တဲ့ယာဒီကွင်မှာပေါ့နော်မွေးဖွားတဲ့သူတွေရဲ့ကံအကြောင်းတရားတွေကို horoscope နဲ့ကိုတော့ sign astrology လို့ခေါ်တယ်ပေါ့နော်ဒီ sign astrology ဆိုလို့ရှိရင်ဒါမြန်မာနိုင်ငံမှာဆိုရင်ဆရာစံစာနေဘူးလို့ horoscope စနေရာဒီဘဝအဟောမျိုးဖြစ်တယ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်သူက အာဒါမိသားယာစီဝါဆိုရင်မလ21ရက်ကနေအေဗီစကုတ်အတွင်းမွေးတဲ့လူတွေပေါ့နော်အပြိတ္တယာစီဝါဆိုလို့ရှိရင်အေဗီ20ရက်ကနေမေ20ပေါ့နော်အမေတုံယာစီဝါဆိုရင်မေ20ရက်ကနေဂျွန်20တေပေါ့နော်သူတို့ကအဲ့လိုမျိုးနေရောက်တဲ့ယာစီတွေပေါ်မှာမူတည်ပြီးတော့ဟောပြောတဲ့စနစ်ပေါ့နော်အဲ့တော့ဆနစ်ယာစီလက်ဆိုတာကဘယ်လိုတုံးဆိုရင်ဒေသအလိုက်လက်တီတို့မြင်းနေရှိရဲ့ အရှိရမှာရှိတဲ့ကိုးဒေသနဲ့တဲ့တဲ့လက်တီတို့မြင်းပေါ်ကိုနေစရောက်တဲ့နေရာလေးပေါ့နော်အဲ့ဒီ point လေးမှာမွေးချိန်ရပါရောက်ရှိနေတဲ့ယာစီအန်တာလိတ်တာကိုတွတ်ချက်ပြီးတော့လက်အဖြစ်နဲ့သတ်မှတ်တာဖြစ်တယ်ပေါ့နော်ခပါကြီးရဲ့လက်ပတ်နှုံးနဲ့အတူပေါ့ဒီယာစီစက်ကြီးကလည်းရွေရှားနေရပေါ့နော်အဲ့ဒီလိုရွေရှားတာဒီ၄မိနစ်ကို 1 ဒီဂရီ နှုံးနဲ့ရွေရှားနေရပေါ့နော် ဒါကြောင့်မလို့30ဒီဂရီရှိတဲ့တရာစီမှာနှစ်နာရီလောက်ကြာအောင်ပြန်ပြန်ကြာအဖြစ်ရွေရှားတယ်ပေါ့နော်အဲဒီလိုမျိုးရွေရှားခြင်းအဖြစ်အခုဆိုရင်တိမ်လက်နောက်ဆိုရင်ကန်နောက်ဆိုရင်တူးပေါ့နော်စသဖြင့်လက်တွေဒီဒီဂရီတွေဒီဒီပြောင်းလဲသွားမှာပေါ့နော်ဒီလိုပြောင်းလဲပြီးတော့လက်တွေအမျိုးမျိုးဖြစ်ပေါ်လာပေါ့ကိုနမူနာအဖြစ်လှည့်ပြမယ်ပေါ့နော်အဲအခုဆိုလို့ရှိရင်ဒါ တဲ့ရန်နေကံရာဒီတဲ့ကိုစောက်ဝင်လာပြီပေါ့နော်မနေ့9နိုင်ခွဲနဲ့6နိုင်9နိုင်ရန်နေ6နိုင်ခွဲစပြန်ပေါ့နော်အခုဆိုလို့ရှိရင်ဒါ2ရာဒီတဲ့ကိုရောက်လာပြီပေါ့နော်အဲ2ရာဒီတဲ့ကိုခွန်ခွဲကနေစပြီးဝင်လာတယ်ပေါ့နော်ခွန်ခွဲကနေပြီးတော့9နိုင်ခွဲအထီအောင်ဒါ2ရာဒီတဲ့မှာရှိမယ်ပေါ့နော်အခုလိုမျိုး6မိနစ်ကို1ဒီဂရီနှုန်းနဲ့ရွေရှားနေတယ်ပေါ့နော် အဒီလိုရွေးရှားတာနဲ့အတူပေါ့နော်စောစောတုန်းကဒီနေရာမှာတင်ရာဒီလက်ဖြစ်ခဲ့ပြီမဲ့အခုဆိုရင်တူရာဒီလက်ဖြစ်သွားပြီပေါ့နော်အဲ့တော့ရာဒီစက်ကြီးဟာပေါ့နော်သူတက်ဆိုင်ရာဒေတာအသီးသီးရဲပေါ့လက်တီတို့အရာအရှိတဲ့မှာရှိတဲ့နေရာနေပြီးတော့အခုလိုမျိုးထွက်ပေါ်လာတာကိုသူ့ဒေတာအလိုက်ပေါ့နော်လက်အဖြစ်နဲ့တွေးရတယ်ပေါ့နော် အဒီလိုနေရာဖြစ်ပေါ့နော်သူတက်ဆိုင်ရာဒေတာနဲ့တဲ့တဲ့အရှိအယမှာရှိတဲ့လက်တီတို့မြန်းနေပြီးတော့ထွက်ပေါ်လာတဲ့ယာစီအန်တာလိတ်တာလေးတွေဟာဆိုလို့ရှိရင်လက်အဖြစ်နဲ့အခုလိုမျိုးထွက်ပေါ်လာတဲ့ဆိုတာကိုသဘောပေါက်လောက်ပြီးထင်ပါတယ်ပေါ့နော်အဲကြောင့်မလို့စောစောတုန်းကပြောခဲ့သလိုအဒီမလ 21ရက်ကနေအေဗီစကုအတွင်းမှာမွေးတဲ့လူတိုင်းဒီအလား Samsung Astrology ကအဲ့လိုလူစားသတ်မှတ်ပြီးမယ်ပေါ့နော်အခုလိုမျိုးသူ့မွေးဖွားတဲ့နာရီအရာပေါ့နော်သူ့မွေးဒေသရဲ့အရှိတဲ့နေထွက်ရာ point လေးနေရာမှာရောက်ရှိပြတ်တန်းနေတဲ့ယာစီအန်တာလိတ်တာကိုတွက်ချက်လို့ရတဲ့
လက်ဆိုတာကြတော့လက်ရာဒီဝါနဲ့မတူနိုင်တော့ပေါ့နော်ဘာဖြစ်လို့ရောဆိုတော့ဒီရာဒီတရားတရားပေါ့နော်နိုင်မိနစ်လေးတွေကွဲပြားသွားတယ်ပြန်ရင်တည်းပဲအဲသူရဲ့လက်ဒီကွဲပြားသွားမယ်ဒီဂရီအန်တာလိတာတွေကွဲပြားသွားမယ်ပေါ့နော်စနေရီကက်ဒီဒီတရေတဲမှာအတူတူမွေးဖွားတဲ့သူရင်တွေ့ရင်တော့မှကျောင်းတဲ့တယောက်ဟာလက်မတူနိုင်တော့ဘူးတယောက်ကမိသားလည်းဖြစ်ရင်ဖြစ်မယ်တယောက်ကပြိသားဖြစ်ရင်ဖြစ်မယ်ဒါသူတို့မွေးချိန်ရယာစီစဝန်းကြီးနက္ခတ်စဝန်းယာစီစဝန်းကြီးဟာ၄မိနစ်ကို၁ဒီဂရီနှုန်းနဲ့လက်ပတ်နေတာဖြစ်လို့သူမွေးတဲ့အချိန်ကသူမွေးတဲ့သားရဲ့ရှိတဲ့တဲ့ဒီထွက်တဲ့နေရာ point လေးမှာရောက်ရှိနေတဲ့ယာစီအန်တာလိတ်တာကိုတွတ်ချက်ပြီးတော့လက်အဖြစ်နဲ့သတ်မှတ်တာဖြစ်တယ်ပေါ့နော်ဒီလိုမျိုးကြောင့်မလို့စနေရာဒီဘွားဆိုတဲ့ဟာနဲ့စနေရာဒီကလက်ဆိုတာဒီလုံးဝမတူကွဲပြားပါလေဒါသူတို့ရဲ့ခေါ်ပြောတဲ့နေစနစ်တွေလည်းအများကြီးကွဲပြားပါလေအဲဒါလို့ဆိုရင်စနေရာဒီကလက်ဆိုတဲ့ဟာအကြောင်းအရာနဲ့စနေရာဒီဘွားဆိုတဲ့အကြောင်းအရာဟာခေါ်ပြောတဲ့နေစနစ်တွေမတူသလိုတွတ်ချက်တဲ့နေစနစ်တွေလည်းမတူကွဲပြားတာဟုတ်သဘောပေါက်တော့ပြီလို့ပေါ့နော်အားလုံးကျေးဇူးတင်ပါတယ်